ARA တိုင်းဒေသကြီးမှာအခုနှစ်မှာတက်ငယ်မတိမ်မှုတွေအပါအဝင်မတိမ်မှုဖြစ်စဉ်တွေပိုမိုများပြားလာတယ်လို့တိုင်းဒေသကြီးရဲတပ်ဖွဲ့မှူးချုပ်ကရရှိတဲ့သတင်းတွေအရသိရပါတယ်2019ခုနှစ်ဇန်နဝါရီလကနေဒီဇင်ဘာလပထမပတ်အထိဖြစ်ပွားခဲ့တဲ့အမှုတွေမှာအမှုကြီးနဲ့တခြားအမှုဖြစ်စဉ်တွေနီးတူမတိမ်မှုဖြစ်စဉ်တွေလည်းအရင်ကထက်ပိုမိုများပြားနေတယ်လို့သိရပါတယ် ARA တိုင်းဒေသကြီးမှာဖြစ်ပွားခဲ့တဲ့မတိမ်မှုဖြစ်စဉ်တွေမှာမြို့ပေါ်နေရာတွေထက်ကျေးလက်ဒေသမှာပိုမိုဖြစ်ပွားခဲ့တယ်လို့မှုခင်းမှတ်တမ်းတွေအရသိရပါတယ်အခုနှစ်အတွင်း ARA တိုင်းဒေသကြီးမှာမှုခင်းဖြစ်ပွားမှုအခြေအနေတွေနဲ့ပတ်သက်လို့ ARA တိုင်းဒေသကြီးရဲတပ်ဖွဲ့မှူးချုပ်ကဒုတိယရဲမှူးကြီးခင်မောင်လက်ကအခုလိုပြောပါတယ်ဒီနေ့ကနေ14နှစ်ကိုကြာတော့2016မှာကျွန်တော်မှု30ဖြစ်ပြီးတော့မှ2019မှာတော့ကျွန်တော်69မှုတင်ကျွန်တော်တိုးပြီးတော့မှဖြစ်ပါတယ်ဒီ15နှစ်ကနေ16နှစ်မှာကြာတော့2016မှာကျွန်တော်50မှုဖြစ်ပြီးတော့မှ2019မှာကြာတော့54မှုတင်ကျွန်တော်တိုးပြီးဖြစ်ပါတယ်ကျွန်တော်ဒီပရိမှုတွေကတော့နေမျိုးပိုင်းမှာဆိုတော့ကျွန်တော်တို့ကတော့မှပုံပြမှာဖြစ်များပါတယ်ဒီ2016တစ်နှစ်လုံးကိုကြည့်မယ်ဆိုရင်ကျွန်တော်တို့ဖြစ်ပွားမှုအလုံးစုံ163မှုရှိတဲ့အခါမှာမျိုးမှာဖြစ်တာကျွန်တော်တို့15မှုပဲရှိပြီးတော့မှတော့မှတော့ကျွန်တော်တို့148မှုဖြစ်ပါတယ်2019ခုနှစ်မှာကျတော့ကျွန်တော်တို့မျိုးမှာ52မှုနဲ့တော့မှ182မှုပေါ့ကျွန်တော်တို့စုစုပေါင်းဖြစ်တာတော့200မတိမ်မှုဖြစ်စဉ်တွေမှာဆွေမျိုးသားချင်းနှီးဆက်သူတွေထက်ဒဇိမ့်လူတွေနဲ့ဖြစ်ပွားတာကပုံမှန်များပြားပေမယ့်အခုနှစ်အတွင်းဆွေမျိုးသားချင်းနှီးဆက်သူတွေနဲ့ဖြစ်ပွားတဲ့အမှုတွေလည်းတိုးလာနေတယ်လို့ဒူရဲမှုကြီးခင်မောင်လက်ကဆက်လက်ပြောပါရယ်ဆွေမျိုးသားချင်းနှီးဆက်မှုတောင်ဖြစ်တာတော့2016ခုနှစ်မှာ14မှုနဲ့2019ခုနှစ်မှာ34မှုကြီးကျွန်တော်တို့ကလည်းဟိုတိုးလာတာဖြစ်ပါတယ်။အဲဒါမှမဟုတ်အဓိကတော့ကျွန်တော်တို့တွေကကိုယ့်ရဲ့အကျွေးနေရောက်တဲ့ကတ္တာသမီးပဲရှိပြီးရေရောက်ပြီးသားဖြစ်ကျွန်တော်တို့ဒီရှင်မျိုးသားချင်းနှိစ္စမှုတွေကြာစားကျွန်တော်တို့ကဒါတွေကိုပြင်းမှုတွေကျွလွတ်တတ်တဲ့အတွက်ဒါတွေကိုကလေးတွေကိုနေရခြင်းကလေးရတာကျွန်တော်တို့ကပညာပေးမှုတွေပြီးစားတယ်နဲ့ယူဆိုင်ကောမှာဆောင်ရွက်မှုတွေဒီဝတ်တယ်ဆိုတော့ဒါကျွန်တော်တို့တုံ့ပြန်လို့ရပါတယ်ARI တိုင်းဒေသကြီးမှာမတိမ်မှုတွေအပါအဝင်မှုခင်းဖြစ်စဉ်တွေအရင်ကထက်ပိုမိုဖြစ်ပွားနေတဲ့အတွက်ရဲတပ်ဖွဲ့အနေနဲ့ပညာပေးဟောပြောမှုတွေအပါအဝင်မှုခင်းကြဆင်းရေးအစီအမံတွေချမှတ်ခါစီမံဆောင်ရွက်လျက်ရှိရလို့သိရပါဗျာ။